အားလုံးပဲမင်္ဂလာပါရှင်အခုရောက်ရှိနေတာချင်းမိုင်မြို့ရဲ့ Ontreville Sunshine Shore Project လေးဖြစ်ပါတယ် Sunshine ကတော့ချင်းမိုင်ရဲ့နေရာဒေသလေးတစ်ခုပေါ့နော် Sunshine ကချင်းမိုင်ရဲ့အပေါ်ပိုင်းမှာတည်ရှိတာဖြစ်ပါတယ်ပြီးတော့ဒီ project လေးဟာဆိုလို့ရှိရင်လည်းဒီ green area တွေနဲ့ surrounding နဲ့ဆောက်လုပ်ထားတာဖြစ်တဲ့အတွက်ကြောင့် agent ပြီးတော့တတရရနဲ့မိသားစုတွေဆိုလို့ရှိရင်အေးချမ်းနဲ့နေလို့ရတဲ့ project လေးဖြစ်ပါတယ်နောက်ပြီးတော့ဒီ project လေးဟာဆိုလို့ရှိရင် European country style လေးနဲ့ဆောက်ထားတဲ့ project လေးပဲဖြစ်ပါတယ်အဲ့တော့အခုအင်းနဲ့အတူတူဒီ project လေးကိုထဲထဲကိုလိုက်ကြည့်ကြအောင်ရှင်ဒီ project လေးဟာဆိုလို့ရှိရင် Euro Central ချင်းမိုင်နဲ့ဆိုလို့ရှိရင်သွားမယ်ဆိုလို့ရှိရင်15 minute လောက်ပဲဝေးกว่าတယ်ပြီးလို့ရှိရင်သူကအနီးဆုံးကတော့ University ပေါ့နော် Major University International School Shopping Mall တို့နဲ့သွားလို့ရှိရင်10 minute ပဲဝေးกว่าတဲ့ project နေရာလေးပဲဖြစ်ပါတယ်ဒီ project မှာဆိုလို့ရှိရင်အိမ်အမျိုးအစား5မျိုးပါဝင်ပါတယ် small plus medium large နဲ့ extra large ဆိုပြီးတော့ပါဝင်ပါတယ်ဒီအိမ်လေးကတော့ extra large size လေးပဲဖြစ်ပါတယ်သူကတော့အိမ်ခန်း၄ခန်းရေချိုးခန်းအိမ်သာ၄ခုပါတာပေါ့နော်ဆိုတော့ဒီကတော့ around ပေါ့နော်ဒါကတော့9 million ပတ်ဝန်းကျင်လောက်ရှိရယ် Okay အခုဆိုလို့ရှိရင်ရောက်နေတာက small plus ပေါ့နော်သူက100 square meter ရှိတယ်သူကတော့အခုမြင်တဲ့အတိုင်းပဲဒါတစ်ထပ်လေးပေါ့နော်အထဲမှာ3 bedroom ရှိတယ်အိမ်နဲ့တူလိုက်ကြည့်ပေးပါနော်အော်ဒါဆိုရင်အခုကဝင်ချင်းဧကန်လေးပေါ့နော်ဧကန်လေးသူကတစ်ထပ်သေးရှိရဆိုတော့ဒါလေးက master room လေးဗီဒီယိုတွေပါတယ်လည်းတစ်ခါတည်းပါတယ် master room ဒါက toilet ပေါ့နော် attach ဒါကနောက်ထပ်အခန်းတစ်ခန်းဒါကနောက်ထပ်အိမ်ခန်းလေးတစ်ခန်း compact လေးပေါ့နော်သူကပြီးသွားရင်ဒါလေးကလည်းနောက်ထပ်တစ်ခန်းပြီးသွားရင် kitchen လေးပေါ့နော်ဟိုချစ်စရာလေးလုပ်ထားတာလေးရလေ kitchen လေးဒါနောက်ကိုထွက်တဲ့အပေါက်ကလေးလည်းရှိရယ် kitchen ပေါ့နော်ကတော့100 square meter ရှိတယ်ဒီရဲ့ price ကတော့3 million လောက်ကစရတယ်ပေါ့နော်ဒါက small plus အခန်းလေးပဲဖြစ်ပါတယ်ရှင်အခုဆိုလို့ရှိရင်ဒါတကယ်ကိုလက်တွေ့ရမယ်ဒါဝင်းနေပေါ့နော်ဒီ size တွေမှာဆိုလို့ရှိရင် small ရှိမယ် small plus ရှိတယ် medium ရှိမယ် large ရှိမယ် extra large ရှိပါမယ်ရှင်အခုဆိုလို့ရှိရင်ဒါတကယ်ကိုခြံလေးတွေခတ်ပြထားတဲ့နေရာလေးတွေကိုဤပြပေးနေတာဖြစ်ပါတယ်ဒီ project လေးတွေကဆိုလို့ရှိရင်ဈေးကလေ small ကနေစပြီးတော့3 million လောက်ကနေစပြီးတော့ medium လောက်ဆိုလို့ရှိရင်4 million ကျော်ကျော်လောက်နဲ့ရပြီးတော့ large ဆိုလို့ရှိရင်7 million လောက်ကနေစပြီးတော့ရရှိမယ်အိမ်ယာလေးတွေပဲဖြစ်ပါတယ်ဒီ project လေးကိုစိတ်ဝင်စားရဆိုလို့ရှိရင်ဤတို့ရဲ့ရွှေမဟာ page မှာလာရောက်ဆက်သွယ်မြင်မြန်စုံစမ်းနိုင်ပါတယ်ရှင်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်